အားလုံးမင်္ဂလာပါ။ကျမ်းချမ်းမာမှာရှိနေကြတယ်လို့လည်းယုံကြည်ပါတယ်။ဒီနေ့ခရိယန်တရားထိုင်ခြင်းကိုအားထုတ်ကြရအောင်။အခုလိုအားမထုတ်ခင်မှာရှင်ယောဟန်ရှင်မာသေဦးကျမ်းအခန်းကြီး14ရှင်ယောဟန်ဗတ္တိဇံအကြောင်းလေးနဲ့အစပြုချင်ပါတယ်။ဘယင်းကဟေရုတ်ကတန်ယောဟန်ဗတ္တိဇံကိုအကျဉ်းချပြီးတဲ့အခါမှာသူ့ရဲ့ပွဲနေကြီးမှာဘာတွေဖြစ်သွားခဲ့ကြလဲကျွန်တော်တို့အားလုံးခရိယန်တွေသိပြီးသားပါနောက်ဆုံးတော့သူယုံကြည်တဲ့ပရောဖက်တစ်ပါးဖြစ်ယုံကြည်စွာလေးစားတဲ့ပရောဖက်ကြီးကိုထောင်တွင်းမှာအကောင်းဖြတ်ပြီးလင်မန်းပေါ်မှာတည်လာပြီးဟေရုဒိယရဲ့သမီးကဒီလင်မန်းပေါ်မှာတင်လာပြီးလူပိတ်တရှိမှလောင်ပြောင်ရတယ်အင်မတန်မြင့်မြတ်တဲ့လူတယောက်ရဲ့ဥကောင်းကိုအဲ့ဒီလိုလောင်ပြောင်ပြီးတဲ့အခါမှာသူ့ရဲ့မိခင်စီသွားပေးတယ်ဒီလိုကြည်ခွဲဝယ်ရာတည်င်းကိုကြားတဲ့ရှင်ယောဟန်ရဲ့တပည့်တွေကချင်းချံရည်တဲ့သူ့ရဲ့ခန္ဓာကိုယ်ကိုလာယူကြရပြီးလေးမြတ်စွာဖြင့်တင်းကြိုလိုက်ကြတယ်တဲ့အဲ့ဒီတင်းစိုးကိုတရားဒေသနာဟောနေတဲ့သခင်ခရစ်တော်စီသွားပြီးပြောပြကြတယ်တဲ့အဲ့ဒီတော့အပိုင်ငယ်73မှာယေရှုကိုတော်သည်ယေရှုဖျားရှင်ကထိုတင်းကိုကြားသောအခါကြည်ခွဲတာပေါ့ဓမ္မနဲ့အာဓမ္မတရားမှုနဲ့မတရားမှုရဲ့ဆက်စုပ်စရာလောကကဘာအကြောင်းကိုကြားတော့ဖះရှင်စိတ်ကြည်ခွေရတာပေါ့လူသားတွေရဲ့အခြေအနေဘာလို့လဲထိုခါကြားတော့ခါထိုအရမလူသူကင်းဝေးရအရသူလှေဖြင့်ကြွတော်မူ၏ဒီတင်းတပတ်အတွင်းမှာကျွန်တော်တို့အားလုံးလဲတင်းစိုးတွေကြောင့်ဒုက္ခတွေဖြစ်ကြစိတ်ဓာတ်တွေကြာကြမခံမရနိုင်ဖြစ်ကြဆိုးရင်ကြတထိတ်တလန့်ဖြစ်ရစိတ်မကောင်းဖြစ်ကြရမျိုးစုံသောစိတ်အနှောင့်ယှက်တွေနဲ့ကြုံနေရတဲ့အခါမှာဒီနေ့သခင်ခရစ်တော်ဘုရားရှင်လိုပဲစိတ်ငြိမ်ရာရခိတ္တသွားပြီးဆူတောင်းကြရအောင်ဘုရားနဲ့အတူရှိကြရအောင်တရားအားထုတ်ကြရအောင်အချိန်နှဲငယ်လို့ဒါကြောင့်လေဒီနေ့ခရိယန်တရားထိုင်ခြင်းကိုဏ္ဍာအနေနဲ့ပြောရရင်ဒီကဘာလုံးဆိုင်ရာကဘာလုံးဆိုင်ရာခရိယန်တရားထိုင်ခြင်းရဲ့ဥက္ကဋ္ဌဖာသာလော်ရင်စ်ကပြောတဲ့စကားလေးနဲ့စခြင်းပါတယ်တနေ့တော့ဘုန်းတော်ကြီးဖာသာအီဗာကFather Lawrence ကို Father ခရိယန်နေခေါ်လေးရှိတယ်အင်္ဂလိပ်လို spirituality မြန်မာလိုကတော့အားလုံးကနှုတ်ကြိုးနေကြတယ်ဝိညာဉ်ရေးရာပေါ့ခရိယန်ဝိညာဉ်ရေးရာကျွန်ုပ်ကတော့အဲ့ဒီလိုမျိုးဝိညာဉ်ရေးရာလို့ပြောလို့မရှိဘူး spirituality ကိုခရိယန်တရားအာထုတ်ပုံခရိယန်တရားအာထုတ်ကြည်ညိုပုံအဲ့ဒီလိုမျိုးအဲ့ဒါရဲ့အဓိပ္ပာယ်ကဘာလဲလို့မေးတော့ဘုန်းတော်ကြီး Father Lawrence ကရှေးဦးခရိယန်နေရဲ့စုဆုံးမစကားတွေကိုအခြေပြုပြီး Spirituality is the way you pray is the way you live သင်သင်ရဲ့စူတောင်းပုံဟာတဲ့သင်ရဲ့အသက်ရှင်ပုံဖြစ်ပါတယ်ဒီနေရာမှာတိုက်ဆိုင်လို့နားလေအောင်ရာတီရာခအမျိုးသမီးတူအကြောင်းပြောချင်ပါတယ်အမျိုးသမီးတူကအဲ့ဒီအမျိုးသမီးကသူ့ကိုတရားရောက်ကလာတို့ပြီးတော့ရှေ့ကနေသူရွတ်တဲ့အတိုင်းလိုက်ရွတ်တယ်လေဥပမာအဖြစ်သူ့ကိုနောက်ကနေပြုံးဆိုခါတို့ပြီးဟက်ကောင်မလို့ပြောရင်ရှေ့ကအဖိုးကြီးကိုလည်းပဲဟက်ကောင်မလို့သူကခေါ်တယ်ရှေ့မှာကောင်လေးတယောက်ရှိတယ်ဆိုဟက်ခွေးမလို့ပြောရင်သူကနောက်ကနေတို့လိုက်လို့ရှင်သူကလည်းပဲအဲ့ရှေ့ကအမျိုးသားကိုဟဲ့ခွေးမလို့ခေါ်တယ်အဲ့ဒီလိုပဲဆဲခိုင်းတယ်အဲ့လိုပဲ तू ပြောချင်ရပြောနောက်ကပြောတဲ့အတိုင်း तू ကလိုက်ပြီးရောင်တတ်တာပေါ့
သင်ဆူတောင်းဖို့ဆိုတာအဲ့ဒီလိုမျိုးဆူတောင်းဖို့မျိုးကိုမဟုတ်ပါဘူးရှေ့ကဘုန်းကြီးကရာသခင်တနာတော်ရာသခင်တနာတော်မှာလိုက်ဆိုတဲ့ရောင်တတ်တာမျိုးမဟုတ်ပါဘူးအဲ့လိုဖြစ်နေလားတော့မသိဘူးသင်ဆူတောင်းဖို့ကအချိန်ကြာလို့စာအုပ်ကင်ပြီးဆိုရမှာမို့လို့ဆိုလိုက်တာဒါဝန်ရှိလို့ဆိုလိုက်တာဒါဝန်ရှိလို့ဖရားဝတ်ပြုလိုက်တာအချိန်ကြာလို့အကျင့်ဖြစ်နေလို့အလွတ်ရနေလို့ဖတ်เสียရှိနေလို့ဒီလိုမျိုးတရားအားထုတ်တဲ့ပုံကိုပြောတာမဟုတ်ဘူးသင်ရဲ့အားထုတ်ပုံဆိုတာကအဲ့ဒီလိုမျိုးအားထုတ်တယ်ဆိုရင်တော့သင်ဘဝလည်းအဲ့ဒီလိုပုံပဲဖြစ်နေမှာပဲတဲ့အပေါ်ယံလေးပဲသင်ရဲ့အားထုတ်ပုံဆူတောင်းပုံဒီတဲ့ခရစ်ယာန်တရားအားထုတ်ပုံဒီတကယ်ပဲနည်းနည်းလှစွာတကယ်နှလုံးသားနဲ့တချင်းဆိုတော်တွေဆိုကြတာတတိထားမိမှာပါတချို့ဆိုတော်တွေခံစားပြီးဆိုတဲ့တချင်းတန်တစ်ခုနဲ့အလွတ်ရလို့ဩဆိုတဲ့တချင်းတန်နဲ့မတူပါဘူးအဲ့ဒီလိုပဲတင့်ရဲ့ဖရားအားထုတ်ပုံဖရားဝတ်ပြုပုံဆူတောင်းပုံဒီလိုလို့သွားတောင်းတဲ့ဆူတောင်းမျိုးမဟုတ်ဘူးအချင်းဖြစ်နေလို့တောင်းတဲ့ဆူတောင်းခြင်းမျိုးလည်းမဟုတ်ဘူးအားထုတ်ပုံအဲ့ဒီလိုအားထုတ်ပုံအတိုင်းပဲသင်ရဲ့နေစဉ်အသက်တာလည်းဖြစ်နေမှာပါပဲတဲ့အဲ့ဒါကိုခရိယန်တရားအာထုတ်ပုံလို့ spirituality လို့ဘုန်းတော်ကြီးကအဓိပ္ပာယ်ဖွင့်ပြပါတယ်ကျွန်တော်တို့ခရိယန်နေကျွန်တော်တို့ရှေးဦးသာသနာရှေးဦးဘုန်းတော်ကြီးတိလားရှင်နေဘိုးဘွားမိဘတွေဆုံးမတဲ့အတိုင်းပဲကျွန်တို့ဖေဟာကျွန်တို့ကိုးကွယ်တဲ့ဖေဟာဆိုတာကျွန်တို့ယုံကြည်တဲ့ဖေဟာဆိုတာကျွန်တို့စဉ်းစားလို့ရတဲ့အရာတကူကိုင်းလို့စမ်းလို့ရတဲ့အရာမျိုးမဟုတ်ပါဘူးတဲ့သို့တော်တဲ့ a loving mystery beyond concepts ကျွန်တို့ရဲ့ပြောနိုင်တာကျွန်တို့ခံစားနိုင်တာကျွန်တို့ရဲ့နားလည်မှုတွေကျွန်တို့ရဲ့တိုးထိခံစားမှုတွေရဲ့အများကြီးပိုလွန်တဲ့ကျွန်တော်တို့ထက်ကျွန်တို့ရဲ့အစွမ်းစားနေတဲ့ပုံပြီးမြင့်မြတ်တဲ့ပို့တဲ့ဖရာဖြစ်ပါတယ်တဲ့နောက်တစ်ခါမှာကျွန်တော်တို့ဒီနေ့အားထုတ်နေကြတဲ့ခရိယန်တရားထိုင်ခြင်းကျင့်စဉ်သည်တဲ့အားထုတ်ပုံသည်ကျွန်တော်တို့ကိုအပေါ်ယံကိုသာအသက်ရှင်နေတဲ့လူတွေမဖြစ်စေဘဲနဲ့လေးလေးနက်နက်နဲ့အသက်ရှင်စေတဲ့ကျင့်စဉ်ဖြစ်ပါတယ်ခရီးဟန်တရားထိုင်ခြင်းအကြောင်းကိုကျွန်တော်ဒီလိုမျိုးအဓိပ္ပာယ်တွေနဲ့ပြောခဲ့ပါအောင်များပါပြီ။ဒါကြောင့်အဲ့ဒီလိုမျိုးလေးလေးနက်နက်နဲ့ဖျားနဲ့အတူရှိအောင်အားထုတ်ရပေသည်။ရှင်ပေါ်လူဟေဘဲမျိုးသားတွေထံရေးတဲ့ဆုံးမဩဝါဒအခန်းကြီး7 18က24ကျမ်းပိုင်လေးကိုကိုယ်ပြီးပြောလိုတယ်။အဲ့ဒီလိုမျိုးကျင့်လို့ဖျားနဲ့အတူရှိရခြင်းသည်သင်တို့ရဲ့လက်ဖြင့်စမ်းလို့သိနိုင်တဲ့တောင်ပေါ်ရောက်တာမျိုးမဟုတ်ပါဘူး။သင်တို့မျက်စိနဲ့မြင်လို့ကြည်နိုင်လို့မြင်ရလို့တောင်ပေါ်ရောက်နေတဲ့တောင်ပေါ်မျိုးမဟုတ်ဘူး။အာဩဝရတယ်။တကူလက္ခဏာတွေ၊မိုးချင်းတန်တွေ၊မိုးမောင်ကြတာတွေ၊မီးတောက်တွေ၊မိုးတဲ့မုန်အဲ့လိုတဘိုးခရတွေ ਨੇ တွေ့ဆုံရတာမျိုးကြားနိုင်ရတာမျိုးလည်းမဟုတ်ပါဘူးတဲ့။သို့တော်ကျွန်တို့တွေသည်မိမိ၌နဲ့နဲလှစွာစိတ်ငြိမ်ခြင်း၌ရှိတော်မူသောဖရာရှင်နဲ့ကျွန်တော်တို့ကြည်ညိုမြတ်လို့ဆိုတာကိုရောရှင်အားကြည်ညိုမြတ်လို့ဆိုတာမြတ်လို့ဆိုတာကြည်ညိုခြင်းကြည်မာဆိုတာမြတ်လို့ခြင်းကြည်မာဆိုတာလေးမြတ်ဆိုတာအတူရှိအောင်အားထုတ်ခြင်းပဲဖြစ်ပါတယ်ကျွန်တော်တို့ရဲ့ရွတ်တာတွေဆိုတာတွေဖတ်တာတွေမြင်ရောင်းတာတွေစဉ်းစားတာတွေဒါတွေမပါပီးသည့်အမေဝမ်းထဲမှာရှိတဲ့ပရိသတ်တွေသားလေးနဲ့မိခင်ဟာအတူရှိတယ်လို့မျိုးစကားမပြောပေဘူးအတူရှိတယ်လို့မျိုးရှိနေခြင်းမျိုးပါတရားထိုင်ပြီးခရစ်တော်ဘုရားရှင်နဲ့အတူရှိအောင်အားထုတ်တဲ့ကျင့်စဉ်မှာအမေရင်ခွင်မှာမျက်နှိုးစွာပွေထားတဲ့ကလေးငယ်လေးစကားမပြောဆက်သွယ်မှုဘာမှမရှိပေသည့်အတူနဲ့အတူတူအမေကရှိနေတဲ့အမေဒီသားလေးနဲ့ရှိတယ်လို့ရှိနေခြင်းမျိုးပါတည်င်းတစ်ပတ်နှစ်ပတ်တစ်လနှစ်လ
သတိမရပဲသတိလစ်နေတဲ့သတိမေ့နေတဲ့ဇနီးတဲ့ဘေးမှာသူနဲ့အတူစကားမပြောပေသည်ဘာသာမှလည်းမကြားရပေသည်ခေါ်တာပြောတာမကြားရပေသည်အတူရှိနေတဲ့ခင်မွန်းတယ်လို့ပေါ့အဲ့ဒီလိုပဲအိယာထက်မှာသတိလစ်နေတဲ့ခင်မွန်းတယ်နဲ့အတူဘာမှမကြားရဘာမှလည်းမပြောတာလည်းမပြင်ရလှုပ်တာလည်းမမြင်ရပေသည်ပြောတာလည်းမကြားရပေသည်ကိုပြောတာလည်းသူကြားလားမသိရပေသည်သူနဲ့အတူတူရှိနေတယ်လို့ယုံကြည်စွာဖြင့်ရှိနေတဲ့ဇနီးတယ်လူမျိုးဖြစ်ပါတယ်ခွေရန်တရားအားထုတ်ခြင်းသည်ပကြီးကားကြကြီးရှေမှာပကြီးကားကြရဲ့ဆွဲတဲ့ပကြီးဆရာရဲ့မိမိရဲ့အတူရှိတာအတူတူဖြစ်တော့အယုံပြူတာမျိုးစဉ်းစားနေတာမျိုးအထိတ်ပဲပါသို့တော့ဤလူမြင့်မြတ်လာတဲ့နဲ့နဲလာစွာနှလုံးသားနဲ့ရှိနေခြင်းသည်ရှိနေအောင်အားထုတ်ဖို့အတွက်ကျွန်တို့တို့ခရိယံများအားလုံးကိုအဲ့ဒီလူလေးလေးနဲ့နဲ့အသက်ရှင်တတ်အောင်ခရိယံတရားထုတ်ခြင်းကသင်ပေးနေပါလေ Christians are encouraged to go to the depth အပေါ်ရန်နဲ့အလွတ်ရယုံနဲ့ဖတ်ယုံနဲ့စဉ်းစားယုံနဲ့မဟုတ်တော့ဘဲနဲ့ယုံကြည်တယ်ကောင်းလေးနဲ့ပဲယုံကြည်နေတာမျိုးမဟုတ်ဘဲနဲ့ကိုးကွယ်တယ်ကောင်းလေးနဲ့ပဲကိုးကွယ်နေတာမျိုးမဟုတ်ဘဲနဲ့အတွင်းထဲကနေလေးမြတ်စွာကြည်ညိုခြင်းကြည်မာစွာယုံကြည်ခြင်းကြည်မာစွာမိမိနဲ့အတူရှိတဲ့ဖခင်နဲ့အတူဆိုရာယုတ်တဖတ်တာစဉ်းစားတာမြင်တာတွေးတာဘာမှမပါဘဲနဲ့စိတ်ငြိမ်စွာဖခင်နဲ့အတူရှိနေခြင်းဒီလိုကျင့်စဉ်ဒီလိုမျိုးနေတတ်အောင်ဒီလိုမျိုးအသက်တာကိုစောင့်တည်ပေးတာဖြစ်ပါတယ်အဲ့ဒီလိုမျိုးစောင့်တည်ရခြင်းအားဖြင့်ကျွန်တို့နည်းနည်းစွာနေထိုင်တဲ့ကျင့်တဲ့ကျင့်စဉ်ကြောင့်အားထုတ်စဉ်ကြောင့်ဆုတောင်းပုံကြောင့်ဒါကြောင့်လည်းခရိယံတရားထိုင်ခြင်းသည်နှလုံးသားဖြင့်ဆုတောင်းခြင်း prayer of heart လို့ကျွန်တော်ပြောခဲ့ပြီဆုတောင်းခြင်းအားဖြင့်ဖခင်နဲ့အတူရှိနေအောင်အားထုတ်ခြင်းမိမိကိုယ်ကိုညှင်းပယ်နေခြင်းမိမိရဲ့အတ္တကိုပယ်တတ်နေခြင်းဒီအဲ့ဒီလိုသခင်ခွတ်တော်ဆုတောင်းတယ်အဲ့ဒီလိုမျိုးသခင်ဖခင်ဒီတင်ညာလုံးညာဦးရမသူမမနိုးခင်အဲ့ဒီလိုမျိုးမိမိရဲ့အဖခမီးတော်ဖခင်နဲ့မိမိအတူရှိအောင်အားထုတ်တယ်ကျင့်စဉ်ကြောင့်တခင်ခရစ်တော်ဖျားရှင်ရဲ့တက်တော်စဉ်ကိုကျွန်တော်တို့ညံ့လို့ဆိုပြင်ပွေပိုင်ပြီးကျွန်တော်တို့လည်းပဲတခင်ခရစ်တော်နဲ့အတူမိမိနဲ့အတူရှိတဲ့တခင်ခရစ်တော်နဲ့တူကြည်ညိုခြင်းကြည်မာစွာလေးမြတ်ခြင်းကြည်မာစွာဖြင့်နဲ့နဲ့နော်နော်ကိုရောရှင်နဲ့အတူရှိအောင်အားထုတ်တဲ့ကျင့်စဉ်ပဲဖြစ်ပါတယ်ဒီလိုကျင့်စဉ်ဟာကျွန်တော်တို့ရဲ့ဘဝအတ္တတာအစိတ်ပိုင်းအလုံးကိုအဲ့ဒီလိုမျိုးအသက်ရှင်စေပါတယ်ခရိယံတရားထိုင်ကြရအောင်မိမိတို့မျက်နှာမိမိတို့ရဲ့ခန္ဓာပေါ်မှာမလူအပ်တဲ့အရာတွေဘေးမှာခဏချာထားပြီးဒုက္ခတွေစိတ်ပူပန်ခြင်းတွေအားလုံးကိုဘေးမှာခဏချာထားပြီးမိမိနဲ့အတူရှိတဲ့ဖခင်နဲ့အတူတကွရှိနေရအောင်ချင်းရနေငယ်လို့အားထုတ်ကြရအောင်ခါမရကိုတဲမှာဆွထားပါဘယ်ဘက်လက်ဝါးထဲမှာညာဘက်လက်ဝါးကိုတင်ပြီးရှေ့ကမိမိရဲ့ခြေတော်ပေါ်မှာတက်တောင်တက်တာချထားပါမျက်စိများကိုအသာပိတ်ထားပါ
ရာသခင်သည်တင်တို့အားလုံးကိုကောင်းကြီးပေးတော်မူပါစေ။